အားလုံးမင်္ဂလာပါရှင် My Star မြန်မာရဲ့စီရီတို့ကြောင့်အစီအစဉ်ကနေပြန်လည်ပြန်ဆိုလိုက်ပါတယ်ဒီတစ်ခါမှာတော့မင်္ဂလာပိသက်တွေရဲ့အားပေးမှုကိုအခိုင်အမာရရှိထားတဲ့ Jessewa နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးချင်ပါတယ် My Star မြန်မာရဲ့ကြီးကျယ်သူတွေကတော့သူ့ကိုသိပြီးသားဖြစ်မှာပါ Jesse နဲ့ပတ်သက်လို့ဘာတွေရှိမလဲဆိုတာကိုသိရအောင်ဒီစီစီလေးစားလိုက်ကြမယ်ကျဆန်ကော1994ခုနှစ်မတ်လ28ရက်နေ့ကတရုတ်နိုင်ငံဟောင်ကောင်မှာမွေးဖွားခဲ့တာဖြစ်ပါတယ်။သွေးမျိုးစားကတော့အိုဖြစ်ပြီးတော့အရက်မြင့်ကတော့ငါးပေ9ပါ။မိသားစုဝင်4ဦးရှိပြီးတော့အဖေအမေနဲ့အကိုတယောက်ရှိပါတယ်။ဖခင်ဖြစ်သူကဟောင်ကောင်ဓာရီပြအဖွဲချုပ်ရဲ့နီးပြဖြစ်ပြီးတော့မိခင်ဖြစ်သူကလည်းဓာရီပြအဖွဲမှာကပ္ပရွှေတဆိတ်စုရှင်ဖြစ်ပါတယ်။ကျဆန်ကလည်းဓာရီပြအာကစားသမားတူဦးဖြစ်ခဲ့ပါတယ်နော်။လူလိုချင်တဲ့အရာတစ်ခုအတွက်လွယ်လွယ်နဲ့အလျှော့မပေးတတ်တဲ့သူတူဖြစ်ပါတယ်2017ခုနှစ်က JYP trainee တူဖြစ်ခဲ့ပြီးတော့နှစ်နှစ်ခွဲလောက် training လုပ်ခဲ့ပါတယ်ကောက်ဆယ်ပဲအဖွဲ့ဝင်အဖြစ်ပွဲဦးမထွက်ခင်တုန်းကတခြားအနုပညာလှူရှာမှုတွေလည်းလုပ်ခဲ့ပါသေးတယ်ကောက်ဆယ်ပဲအဖွဲ့ဆက်ပြီးတော့ပွဲဦးထွက်တဲ့အချိန်မှာတော့ Jessewan ကိုပို့ပြီးတော့လူသိများခဲ့ပြီးတော့အဖွဲ့ဝင်တွေထဲမှာအပိတ်သူပြိသက်အများဆုံးရရှိထားသူလည်းဖြစ်ပါတယ်နော်စားတော့မှဖတ်ထုတ်ဒင်ဆန်ဘာဂါနဲ့တတော်တို့ကိုနှစ်သက်ပါတယ်ဆက်တဲ့အရာတွေကိုတော့မစားနိုင်ပါဘူးချစ်ကိုလည်းအရေးကြိုက်တယ်လို့သိရပါတယ်ဝါသနာကတော့ကရာရပင်ရွတ်တာပေါင်စင်ထိုးတာတို့ကိုနှစ်သက်ပါတယ်အကြိုက်ဆုံးအရာကတော့အနှက်ရောင်ဖြစ်ပြီးရောဟာတာညာလဲရှင်ပြီးရောတခြားသူတွေကိုလည်းရင်မောပျော်ရွှင်အောင်ပြောဆိုတတ်သူလည်းဖြစ်ပါတယ်ကျဆင်းရဲ့အကြိုက်ဆုံးစောက်ပုတ်ကတော့တင်မလုပ်ပဲမနေနိုင်တဲ့အရာတစ်ခုအတွက်ဘယ်တော့မှအရှုံးမပေးပါနဲ့မကြိုးစားခင်မလုပ်နိုင်ဘူးလို့ဘယ်တော့မှမပြောပါနဲ့တဲ့အခုဆိုလို့ရှိရင်တော့အဆိုတော် dancer rapper producer company ရဲ့ CEO model designer creative director အဖြစ် brand ambassador စသဖြင့်အဖက်ဖက်မှာထူးချွန်အောင်မြင်နေသူလည်းဖြစ်ပါတယ်ဒါကတော့ Jason ကိုချစ်ကြတဲ့သူတွေအားလုံးသိချင်ကြမယ်။သူနဲ့ပတ်သက်တဲ့စိတ်ဝင်စားစရာကောင်းတဲ့အချက်တချို့ကိုမျှဝေပေးခဲ့တာဖြစ်ပါရဲ့နော်။ဒီစီဇန်နဲ့ပတ်သက်လို့အမားတွေပါခဲ့မယ်ဆိုလို့ရှိရင်လည်းသိခက်နားလည်ပေးပါလို့တောင်းဆိုချင်ပါတယ်။နောက်စီစဉ်တွေမှာအများကြီးကြိုးစားပေးသွားအောင်မလို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်ရှင်။ကျေးဇူးတင်ပါတယ်ရှင်။